ဆာလံကျမ်းခန်းကြီး128အငယ်1မှ3ဒါဝိဒ်ဖျားကိုကြောက်ရွံ့၍လန်ခီတော်သို့လိုက်သွားသမျှသောသူတို့သည်မင်္ဂလာရှိကြ၏ထိုတို့ပြုလျင်တင်ဒီမိမိလက်နှင့်လှုပ်ဆောင်၍ရသောအစာကိုစားရလိမ့်မည်မင်္ဂလာရှိ၍ကောင်းစားရလိမ့်မည်တင်းဤမယားသည်တင့်အိမ်နားမှများစွာအသီးသီးသောစပြက်နွယ်ပင်ကဲ့သို့၎င်းတာဒမီတို့သည်တင့်စပွဲပတ်လည်၌စိုက်ပျိုးသောတန်လွင်ပင်များကဲ့သို့၎င်းဖြစ်ကြလိမ့်မည်အငယ်၄မှ၆ဒါဝိဒ်ဖျားကိုကြောက်ရွံ့သောသူသည်ထိုတို့သောမင်္ဂလာရှိရလိမ့်မည်ဒါဝိဒ်ဖျားသည်ဇီးအုံတောင်ပေါ်ကကောင်းချီးပေးတော်မူ၍ယေရုရှလင်မြို့ခံရသောကောင်းကျိုးကိုတသက်လုံးမြင်ရလိမ့်မည်မိမိသားသမီးတို့၌ဖွမ်းမြင်သောသားသမီးတို့ကိုလည်းမြင်ရလိမ့်မည်ဣသရေလအမျိုး၌ညီဝတ်ချင်းရှိပါစေသော